ကျွန်တော်လည်းပညာသည်ရှင်တဲ့ရောက်ပါပြီ။ဒါမျိုးပြီးပြီးတော့တော်တယ်။ဟုတ်တာဖြစ်နေပြီ။နိုင်ငံတော်တစ်ချင်းပြထားရမယ်နိုင်ငံတော်အလံပြထားရမယ်။
ကျန်ဆုံးကလပ်အကျိုးကျွမ်းနာကျွန်တော်တို့ဒီနေ့စုံနေရတဲ့နိုင်ငံတော်တစ်ချင်းကိုပြတ်ထားနိုင်ခဲ့တယ်ကျွန်တော်ဆက်စွာစဉ်းစားကြည့်တယ်ခြေတော်ကရေးခဲ့တာလည်းဝိုင်းပြီးသခင်တင်ဒီတစ်ချင်းကိုခြေခံပြီးဝိုင်းပြီးသခင်တင်ကိုပဲတာဝန်ပေးကြတယ်ကြည့်ချက်ပြီးတဲ့ပုံပုံတွေကတော့အလင်္ကာကျော်စွာဆရာကြီးစောင်းဥပဒေဆရာကြီးဒီလိုဥပဒေချိုးဆရာဇော်ကြီးဆရာဦးခင်ဇော်စတဲ့ဂိ
Takang apiyaza Dukama tagi myo ha mo Manyo kong ke za Mya zwa pa danya go ba Kai kai ka Aungera Do Vama Saimangin Asit Pheji Pheya Kane Thin Dele Jumya Pongne Matwe Loka Dhamata Be Ngaru กันพี่อย่างเดียวตะเลดุดอไอ้งูสิเปลี่ยนประมาณพี่งาโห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 
ดูมาเฮ้ดูมามาชีกะนี่วงถั่วตีปะมาบ่ก้มหูร้องยอกยะไปมามะล้วยบ่ดูมาเฮ้ดูมามามาตีตะหวังอกงดูมาปาดูยามัดปาเฮดาดูมามา